pilih, macam apa? Aku jenis kau jahpe je, jenis kau jah di. Dragon, okay. Now, you are too challenging. Tata, you are going to be my man.
ပြပါရှယ်ပြပါမြားရည်လည်းကိုမြင်သလိုဟိုမြင်ဘူးအောင်ပေါ့နော်ဒါစီးထွက်ဘုံလုံးထွက်ပါလေရှင်ဒီတို့ဒီမှာလေရှင်နောက်လည်းထူးခြားရှင်ထပ်ပြပြီမယ်နော်အခုစင်ကာပူကမပြတဲ့ကြောင့်ရောက်နေပါလေရှင်